မောင်ရင်ဟောဒီနေ့မှပဲအားရပါရစားရတော့တယ်ဆိုအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကမောခင်ကားစားတော့မှာဖြစ်ပါတယ်မောခင်ကားထိုင်ဝမ်ရောက်ကြတဲ့မောခင်ကားမစားတာကျွန်တော်တနစ်တောင်ကြော်ရိုက်ဆိုတော့ကျွန်တော်ဒီနေ့မောခင်ကားစားပြမှာဖြစ်ပါတယ်ဆောင်မောင်ဟင်းကိုဒီမုတ်ဖက်ကကြတော့ဒါကိုယ်တိုင်းလီးထားတဲ့မုတ်ဖက်ပေါ့နော်ဒါတော့ကိုယ်တိုင်းလီးထားတဲ့မုတ်ဖက်ပဲဖြစ်ပါလေအများကြီးပဲအပေးဦးလေပါပါလေဝါနေတဲ့အများကြီးမဟုတ်ဘူးလာပကံအကြီးကြီးတပကံအကြီးဆိုတော့စားပါတော့မယ်ခင်ဗျာနေမူရင်းကစားရအရတာတော်တော်ရှိနေမစားရကြာလို့လားတော့မသိဘူးဆောမလေးဘုဖက်အကြီးကြီးဆိုတော့ပို့ပြီးတော့စားရအားရရပေါ့ပြန်ပွဲတစ်ပွဲရလဲရှူလားနေတဲ့အကြီးကြီးမဟုတ်ထိုင်ဝမ်ရောက်ကြရင်မစားရပါဆော့မြန်မာတန်းဘက်လေကျွန်တော်တိတ်မသွားဖြစ်ဘူးဆော့ဒီနေ့ကကျွန်တော်ဒါမောင်ရင်ကပေးလိုက်လို့ကျွန်တော်စားရဖြစ်ပါတယ်မပေးဦးလေးပါပါလေမောင်ရင်ဟောဒီနေ့မှပဲအားရပါရစားရတော့လေဒီမောင်ဟင်းကတပကံနဲတဲ့အကြီးကြီးမဟုတ်ဆော့ဘာရတဖြည်းဖြည်းနဲ့ပြေးလိုက်မကုံတော့ကုံတော့
Khu sở mọi người sao lúc còn nói bà bí thôi nè sau đi chỉ về lưu tay áo trên sỉu chế sự mày thì mà đi nấu thật video đi mà thật video tôi bảo ông ấy taro Chesa vlogs bà Chesa vlogs mà hậu ok rồi bye bye. สักคนละลอเน่ซาไล่ได้ที่นานๆเป็นแท้ล่ะไปแล้วจนไม่รู้อะไรก็ไม่ตัดไหนซาลูก็กုံหน่อยตะบิเม้ตะดาดาตะลุเราจะซาไล่ป่ะตาบาเว้